alome tena something now no tena misa dekema pia pension pide pia shin a namo data dawn jinjo so bi da shiko buzo pumyo man shakro jabazo namo data bhagavato arahato namo dambo data namo data bhagavato arahato namo dambo data namo data bhagavato arahato namo dambo data Tinadu Ninan Tamya Alo, Minglava, in the town of Sabia Sanalava and Salia. Oh, the Sanalia, Salia Pidori. The Sanalia. Tinekam Tambaya, we better not no. We better not. We better not. We better not, yeah. Anesa Doka Nanda. Anesa got Mamiebu, Doka got Siede. Nanda asomia to the water and Peter so that war are pit Padana Shuman Puanyanida the Nida go we Badana Kovare Tigaron Nyambono Magudo Magriama Shide Nyamyu Anyamoyana Bogo de Lebe we Badana Shuni did belly Yana Pibi didn't need a mum hold who is Amazon Lebe poorly Chicken or the young should be manipulated that one. Oh, hobby, we better not assume a bogo de Tiga de Hamagaro without the Coneba. Without the Amadillo meow. Without the measure never without the Coneban Lama Bono. The quarter to a Jim and Jolly man without the Coneba. Without the Coneba. We better not should have come. Hobby, a widowy conabane, Banadremes and Yanzina Dwerabia. Hobby now, as a Nabati without the Diame. Nabane, Yanzin Diame. Pima, to an Ayame. Hobby now, Jiang without the Conaba. Did say down without the. Or say that some Masama, Dilan Sama, walk. Dilan Sinjama, say Sinjali. Say down in Babiona. Dila Yila. Deliberate higher no up being yours so the second bono. Did the Kayagan was egam nogan, Tanshin Sinjamu Shiame. Tanamo Shandila Soundilaba, Pies so all, Softida ha, Dila without it. Naba ne Dilango, Pies on Soundila so ye. Kayagan was egam nogan about the bit to mare a bit Mashibu, Mashido, Papilazo. Sega Tanshin in the Arabo. Say down without it or Pido, no. Say you are that shinner karma. We better not. Nyango Domido, Kana G, by Minazwin, Joke name mean. Arazwin, deity without it. Deity without it. Dediga, Made and Mew. Without Diga, Senja Dora. Made me, Mashido Bore. And have been promising, and me. Mandora bono. Hobby Joe Nango mean beat at Chama. Pardo de la soyin a John a Joe did it near you to the laro. After the cook, Senior Dora Ajaro, King Car. King Car, we Terana. We oh did. King Car your mamu. With the Nazwa, Jodwara. Jomamu Mashirabu, Bane Babe Shizin, a Jone, a Jube Shideswa, Jongidware, Pima, Nabat, Muma. Sell out of the Bogo Diaga, Mega, Yana, Dadana.
mega amega lamman lammago nyana bibi dadana nyindwara obino as a mega nyana dadana with the cook pido the car sebiti mesuin chow achievement ware pati pata hore pati pata nyana paribana achine badabi nyana titwara tiyo magabu dadana mine mina dadana also no bia nyana dadana ama me poyama nyana dadana udodi khonaba yawo yame bia mayalo mayaw udodi khonaba main lebe yaဖို့လိုအပ်တယ်လို့ဉာဏ်စဉ်7ပါး main လည်းပဲရဖို့လိုအပ်တယ်ပြီးတော့ဝိတ္တုဒိနဲ့ဉာဏ်စဉ်တွဲလည်းပဲရဖို့လိုအပ်တယ်ဟုတ်ပြီနော်အဲ့ဆိုရင်ဝိတ္တုဒိနဲ့ဉာဏ်စဉ်မတွဲခင်နေမှာဝိပဿနာဝိကိုသိဖို့လိုတယ်အနိစ္စဒုက္ခအနတ္တအဲ့ဒါမှမှတ်လို့ရမှာဟုတ်ပြီနော်အဲ့ဆိုရင်ဝိပဿနာလက္ခဏာ 3 ပါးရှိတယ်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအဲ့ဒါဝိမှာပါပြီသားဟုတ်ပြီနော်နေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဟုတ်ပြီနော်ဝိတ္တုဒိ9 ပါးပြီးသွားပြီမှတ်စရာကအနိစ္စဒုက္ခအနတ္တတကယ်တော့ကိုယ်ကတော့မှတ်တာမဟုတ်ပါဘူးသူပေါ်လာတာပါနေစာဒုက္ခအနတ္တသူပေါ်လာတာရှိတော့ရှိနေတာပေါ့နော်ကိုမမြင်တာပေါ့ဟုတ်ပြီနော်အဲ့ဆိုရင်လက္ခဏာ 3 ပါခုနကဝိတ္တုဒိ9 ပါအခုကလက္ခဏာ 3 ပါပြောပါလေသူအနိစ္စဒုက္ခအနတ္တအနိစ္စလက္ခဏာမမြဲတဲ့သဘောဒုက္ခလက္ခဏာဆင်းရဲတဲ့သဘောအနတ္တလက္ခဏာအစိုးမရတဲ့သဘောဒါသူသဘာဝလက္ခဏာဆိုတာအမှန်အသားပဲမမြဲတဲ့အမှန်သားတွေဆင်းရဲတဲ့အမှန်သားတွေပြီးရင်အစိုးမရတဲ့အမှန်သားတွေကိုဘာခေါ်လဲဆိုရင်လက္ခဏာလို့ခေါ်တယ်အဲဆိုလက္ခဏာ 3 ပါအဲ့လက္ခဏာကိုဘာလို့မလဲသိအောင်ကြိုးစားရလေအနုပဒနာကြည့်ရမယ်အဲ့ဆိုအနုပဒနာလည်း 3 ပါပဲအနုပဒနာရှုရတာကိုအနေစာရှုတော့အနေစာမြင်မှာပေါ့ဒုက္ခရှုတော့ဒုက္ခမြင်မှာပေါ့အနတ္တရှုရင်အနတ္တမြင်မှာပေါ့အဲကြောင့်အနုပဒနာ 3 ပါတူပဲအနုပဒနာပြောင်းသွားမယ်အနေစာအနုပဒနာဒုက္ခအနုပဒနာအနတ္တအနုပဒနာဘာကိုကြည့်မယ်ဆိုရင်အနေစာမမြဲတဲ့သဘောတရားကိုမမြဲတဲ့အတိုင်းကြည့်မယ်ပြီးတော့ဆင်းရဲတဲ့သဘောတရားကိုဆင်းရဲတဲ့နဲ့ကြည့်မယ်ကြည့်တယ်ဆိုသိတာပြောတာဆရာတော်ပြောတယ်ခန္ဓာမှာရှုတကယ်ခန္ဓာပြတာကိုသိခိုင်းတာပဲရှုဆိုကြည့်ခိုင်းတာပေါ့လေကြည့်ဆိုဒသနာကိုပြောတာပဲတကယ်တော့အဲကြောင့်သိလို့ပြောရှုလို့ပြောသိဆိုရင်ညာနာရှုဆိုရင်ဒသနာကြိုက်တာဟုတ်တော့တရားမှန်တဲ့အခါမှာသိပါပြောတာလားရှုပါပြောတာလားဘယ်မှန်လဲဆိုမေးရင်တစ်ခုလုံးမှန်တယ်ရှုဆိုတာကြည့်နေတာပဲလေဟုတ်ပြီနော်အဲ့ဆိုရင်ခန္ဓာကိုကြည့်တဲ့အခါမှာသူက3 ခုစလုံးမမြင်ဘူးရတစ်ခုစီကိုသူမြင်နေမယ်ဒါပေမဲ့တစ်ခုမြင်တာနဲ့3 ခုသဘောပေါက်တယ်အဲ့ဆိုရင်အနေစာဘာကြောင့်လဲဆိုရင်သူကနောက်ထပ်မဲ့ဖို့ရတဲ့အခါမှာပေါ့နော်လာလိမ့်မယ်ဘယ်ဖို့လဲဖို့က3 မျိုးရှိတယ်အနေစာရှုလို့ရတဲ့ဖို့ဒုက္ခရှုလို့ရတဲ့ဖို့အနတ္တရှုလို့ရတဲ့ဖို့ရှိတယ်ဝိမောက္ခမုခရယ်လေအဲကြောင့်မူရင်းကိုယ်တိုင်ဒါကိုကြည့်ရတယ်အဲကြောင့်လက္ခဏာဥစဉ်ခန္ဓာမှာရှိနေတဲ့ယုံနံသဘာဝတရားဟိုကအနုပဒနာအဲ့ဒီယုံနံသဘာဝကိုကြည့်မှာသိပါဒါပေမဲ့တလွဲမကြည့်ရဘူးနော်အနေစာကြည့်လို့ဒုက္ခမတွေ့ဘူးအနေစာကြည့်လို့အနတ္တမတွေ့ဘူးအနေစာကြည့်ရင်အနေစာတွေ့မယ်ဒုက္ခကြည့်ရင်ဒုက္ခတွေ့မယ်အနတ္တကြည့်ရင်အနတ္တတွေ့မယ်ပြောင်းပြန်ဘရောမှမဖြစ်ဘူးအဲကြောင့် 3 ပါပဲဒီနေ့တော့တူတူပဲနေစာနုပဒနာဒုက္ခနုပဒနာ
Ananda Nubadana. Obino, without the Konabama. Penia young, that sure I'm less on Yans in a toy, my boy. Didn't Matthew. Obino, as when you was in Yans in a toy, my ball. But do me a boo, Yans in a toy, good way I may. Thomas and Baloma, Yans is about the ammo. Hotely, Yans is about my doing a broad of the Malay. Obino, as when Yansin. Near the same night, the more a tiga, the pin, pion, that one sura. A pinilo, a new padana. Chinilo, the more shunilo, the dule, lekana. Do the baba shuni in it, Nyanga Jinchela. Obina, as a Nyansin Savali was no Tiame, who was a pure Tamushibai. Canani Jimasin, Tamushibabi, corn, don't. Without the conaba. Eddie without the Tashin Sinjam Musuda, Baja Leswin, Shuniloba, Baushu Aswin, Lekana Shudo. Hobby now, Aswin, Nubadana, Nesa Nubadana, Doka Nubadana, Nada Nubadana. Baushumale, Nesa, Doka, Nada Shume. Hobby now, Pema Shumale Suma, Idodima Bajiara. Deity without the G, Jona Ushude. Party dream lesson. King Hawina with the Dima, a town Joe Dotry. Towers on Mahodebo, Mega Nana with the Dima Dotry Maga, and they saw Doka Nada. Hobby now, shoot out Chita. As when we of your Ankana, some which is without the Konaba, Pido, Lekana, Doma, and new Padana, Doma. Hobby now, Ulamaga, Nyanzin, Seba. Obino Nyansin Sabam Diloromia. Now did that way, the Amadakama, Nyaju Chushi. I have somewhere maybe Nyansin Seba. Nyansin Sebashime, the Araro Jamabia. Samadana Nyan, Kanangavama, Nesa Dokanada, Mina. Obino Sama Na. Yeah, never did. Within a dread comma, oh, I don't yam a chema. Bello, widow digo, jama, petini pianza, tidora. As a nyandola, the more the muddy dola, the tida bono. A hoop, never did Namadania. Kanangaba de Andrigo. Kanangaba, together upon it, Yonena. Yona the body out, and they said Doka Nadan in it. Mina. Arao, Namadanian. Means of Shamotida. Obino, Pidolame, Eddie, and this are Dokanadalo, Baja Purale. Ne Uria Via. Uria Via. Uria Viaman, Napanchida, no? Obino, Nura ye, Jina ye. Dame you live a man. Napanchida. Sewa mi Jidekama, Napanchida Bomina, no? Uria Viazua, P. Piet. Mamelo Pipiania, bo. Yea, be Pipiaba Malay. Hobby no, as Uria, yeah. A Kanangaba Bangwa, Pibi, Pie, Bowie, Piao, to the one do, Shinia Molo, Shinia Didora Molo, Uria, yeah. Nya, Nijana Bizin, Namba, do. Benga. A pigo mina te a piego bominale. There is a pure miama, a meow. A pure meaning, swelling at na, or lade. Piacina mean be to swelling at na, she has 1,000 machine. A yet beauty there, Pujani there, 8 elm of Dudoni Malay. Pisia, Guero mess with a yaw, swelling on Shibu, I just got Piacibida, Hanama. She there. Tanarigo, Niane Piacida. Benga a pie, miende. A pie me Papimne. Le Paya Chowda bo. As a balomale. Dine Maponian busy saying, Madonian bo. I just busy whether Kanema by million, Randy Black Billy. Chaja Luginelli. Time Tomorrow, I running a baby ocean. The more coming doesn't division about the Amakan de Sandy Sheila, but she was in a willing.
မသုံးမဖြစ်လို့သုံးအောင်ပါဒါပေမဲ့ညွှန်နေချက်အများကြီးမထားနိုင်တော့ဘာဖြစ်လို့ပစ္စည်းမှမဟုတ်ဟုတ်ပြီနော်အဲ့ဆိုဘေးကကြောက်စရာကောင်းတဲ့အနေနဲ့မြင်ပြီးဆိုရင်ပြောင်းပြီးငါအာဒီနဝအပြည့်မြင်တာအကောင်းမထင်တော့ဘူးကြောက်စရာကောင်းတဲ့အရာကိုဘယ်သူကနေပြီးတော့မမောမယ်တွေ့တာမလဲဆိုပါစို့တရေပေါ့တရေကြောက်စရာကောင်းနေအဲ့ဆိုဘာဖြစ်မလဲအာဒီနဝတရေကိုအကောင်းထင်းကုန်ထင်းပြည့်မြင်တာတရေကိုမြင်တာကြောက်စရာကောင်းတယ်ဘာဖြစ်လို့လဲကိုလည်းမြင်ဖို့တာမဟုတ်ပါဘူးတကယ်တော့လူတွေဘယ်သူမှမြင်ဖို့မြင်ခွင့်ကြွနေတာပြီဟုတ်ပြီနော်ကြောက်တော့အပြည့်မြင်တာမကြောက်ရင်အချစ်ဝင်တယ်ဆက်ချင်မဲ့လူတယောက်ကိုဘာဖြစ်လို့ချစ်တာလဲမကြောက်လို့ပေါ့ဒါပေမဲ့ကြောက်ရင်မချစ်တော့ဘူးကြောက်ရင်မချစ်ဘူးအဲ့တော့အပြည့်မြင်တယ်ခေါ်တာအာဒီနဝဒါပေမဲ့လူတယောက်နေနဲ့ကြောက်ပြီးတော့လူအပြည့်မြင်တာပြဿနာမရှိပေမဲ့ကိုမြင်တာကိုခန္ဓာကိုမြင်တာလေသူများခန္ဓာတော့မြင်တာမဟုတ်ဘူးဒါဆိုကိုခန္ဓာကြီးရမှကြောက်နေတယ်ပြီးတော့ကိုခန္ဓာအပြည့်မြင်တယ်ဒါကိုခွာလို့မရအောင်တတ်တယ်လို့လည်းမရဘူးလေအဲ့ဆိုဘာဖြစ်လာလဲဘဝမှာနေထိုင်တာ6နေပြီးတာညင်းဝေလာတာဒီဉာဏ်ကဒီဘဝပဲညင်းဝေတာမဟုတ်ဘူးနော်ခန္ဓာကိုညင်းဝေသွားတာခန္ဓာညင်းဝေမှာခန္ဓာပြည့်ပြီးတဲ့နိဗ္ဗာန်ရောက်မှာ哦ဒီပစ္စည်းကိုသုံးရတာညင်းဝေပြီဆိုရင်ဒီပစ္စည်းမသုံးချင်တော့နောက်ထပ်30ရှင်းတာနောက်ထပ်ပစ္စည်းသုံးရင်သုံးနိုင်မယ်30မရှိရင်ဒါကြီးကိုလေသုံးနေရတာသုံးချင်တော့မဟုတ်ဘူးမရှိသုံးပေါ့ဟုတ်ပြီနော်ဒါကြတော့နေပြီးတာညင်းငွေလာတယ်ညင်းဝေဆိုရင်နံပါတ်ခွန်မုံစီတူခမရတာလွတ်ချင်တာဆိုတာမသုံးချင်တော့ဘူးမသုံးမဖြစ်လို့သုံးနေရတာလွတ်ချင်တယ်တော်ပြီဒီနေရာမှာမနေချင်ဘူးမင်းဒီနေရာမနေမင်းဘယ်နေရာနေမှာတော့အေးကွာငါနေစရာမရှိလို့သာဒီနေရာကိုကောက်ကပ်ပြီးနေတာလုံးဝမနေချင်ဘူးတည်းမှမပြောဘူးဒီခန္ဓာလေးတင်နိုင်မယ်လုံးဝမပြောဘူးတဲ့အဲ့ဆိုရင်ခန္ဓာစွန့်ပါလားခန္ဓာစွန့်လို့မရဘူးလေကွာစွန့်လို့မရလို့ပေါ့အဲ့ဒါတော့မုံစီတုကမြတ်တာလွတ်ချင်တယ်တဲ့ဟုတ်ပြီနော်ဒီတကယ်ကြည့်လိုက်တရားမှတ်တယ်ဆိုအပြည့်မြင်ခြင်းလို့တရားမှတ်တာမဟုတ်ဘူးသမထနာမှတ်လိုက်တယ်ဟုတ်ပြီနော်အဲ့မှာယုံနဲ့မှသွားမှတ်လိုက်တော့အနိစ္စဒုက္ခအနတ္တမြင်တဲ့အခြေကစပြီးတော့ကိုလောက်ကပါလေအရှိကိုရှိတိုင်းမြင်နေရမှာဒါပေမဲ့ဉာဏ်ကအဲ့လိုမဟုတ်ဘူးအရှိကိုရှိတိုင်းမြင်တဲ့အပြင်ကြည့်ကိုရီးယားပြဖြစ်မြင်ပြီးတဲ့နောက်ဘင်ကအပြက်မြင်တယ်ဘေးကကြောက်လာတဲ့အာဒီနောကအပြက်မြင်တယ်နေပြီးတော့ညင်းဝေတယ်မောစီတုကမြတ်တာလွတ်ချင်တယ်ဒါတွေဖြစ်ချင်လို့တရားမှတ်တာမဟုတ်ဘူးဒါပေမဲ့တရားမှတ်လို့ဒါတွေကိုသွားတွေ့တာသွားတွေ့မှတမ်းမဲ့တဲ့စိတ်ကပျောက်တာဒါပေမဲ့ဒီလိုသာဖြစ်နေမှဆိုရင်တရားများပြန်ပေါ့အဲ့ကြောင့်ပြန်ထိန်းရတယ်အဲ့ဒါကြောင့်တခြားမဟုတ်ဘူးသူကပฏิသင်္ခါတဲ့ပြန်ထိန်းတယ်နံပါတ်8ပฏิသင်္ခါညာပြန်ထိန်းရတယ်ဒီတိုင်းမှဖြစ်နေမှဆိုရင်ကြောက်တဲ့စိတ်တွေအပြစ်မြင်တဲ့ဆိုရင်ညင်ငွေတာတွေဖြစ်နေမှဆိုရင်တရားထိုင်ခြင်းစမရှိတော့ဒီဉာဏ်နာရောက်ရင်တဲ့ယောဂီတွေကတရားထိုင်ခြင်းမရှိဘူးတဲ့ညင်ငွေတော့လေထိုင်နေတာပဲမြင်တော့ထိုင်နေတာပဲမြင်တော့ကြာရင်မထိုင်ရင်တော့ဘူးတဲ့တရားဆိုတာပြောစရာကောင်းတယ်လို့ထင်တာရှင်းပြပြောတော့ဒုက္ခဆိုပမာဏဒုက္ခတဏှုံထိုင်တာဒုက္ခတစ်ခုမှမတွေ့ဘူးဒါမှမဟုတ်တွေ့တာဒုက္ခမှသူမသိဘူးသူအပြော့သွားရှာတာလေအပြော့ရှာလို့မတွေ့ဘူးဒါကြောင့်ညင်းငွေတာဒီချိန်မှာယောဂီတွေကိုဆရာတော်ရပြရထိုင်ရတယ်တဲ့ဒီမှာပြောရတာဉာဏ်မြန်တာနော်တစ်နှစ်နဲ့ကြာတာတစ်လားနဲ့ကြာနေမှာချက်ချင်းမဖြစ်ဘူးဉာဏ်တစ်ခုနဲ့ကြာကြည့်နေတတ်တာဟုတ်ပြီနော်မောစီတုကမြတ်တာလွတ်ချင်တယ်ဒါပေမဲ့လွတ်ချင်တဲ့စိတ်ကိုပြန်ထိန်းရတယ်ပဋိသင်္ခါသူ့လို့ဘာလို့မှာနေသဒုက္ခနဲ့တပြန်ရှုရမှာလေအဲ့ဒါပဋိသင်္ခါဆိုတခြားမဟုတ်ဘူးပြန်ထိန်းတာခန္ဓာမှာရှိနေတဲ့ယုံနဲ့သဘောတရားကိုဘာလို့တာလဲအနေစာဒုက္ခအနတ္တနဲ့ပြန်ရှုတာကိုပဋိသင်္ခါအဲ့လိုအနေစာဒုက္ခအနတ္တနဲ့ပြန်ရှုမှသူ့ရဲ့လက္ခဏာပြန်သွားတွေ့တာဒ
ဒါရုပ်နဲ့ရဲ့လက္ခဏာပဲအဲ့ဒါမှဘာဖြစ်လဲသင်္ခါရုပ္ပခါဒီမဆိုင်တော့ဘူးဒါကြည့်တော့ပြင်ဒါကျူးဆိုင်နေတာရုပ်နဲ့ကိုကျူးဆိုင်နေတာတကယ်ကဘုရားပြောတာကသိနေရမယ်လို့ပြောတာနောက်ထူးဆန်းတာကဒါပါဖို့ပါလာတာအဲ့ဆိုဘာလာမလဲနံပါတ်9သင်္ခါရုပ္ပခါသင်္ခါရဥပ္ပခါသင်္ခါရသဘောတရားအနိစ္စဒုက္ခအနတ္တလေဥပ္ပခါပြထားလဲ तू ရှိတာကိုရှိနေရပဲလေနေထွက်လာတော့ပူမှာပေါ့နေရပူလိုက်တာတော့ပြောနေရင်အပူကရောသွားတာမဟုတ်ဘူးအော်နေဆိုတာပူတတ်တယ်ပြီးတော့အပူသက်တာအောင်ဘယ်လိုလုပ်မလဲနေကိုဂိမ်းမဆိုင်ပဲနဲ့လှုပ်ဆက်ရှိတာကိုလုပ်နေတာအဲ့ဒါသင်္ခါရုပ္ပခါမျိုးပဲအခုအေးကာလကျွန်တော်အေးတယ်ဗျ18လောက်ရှိတယ်သူများစီမှာတော့ထားပေါ်လေ18လောက်ရှိတယ်မနေ့ပိုင်းဆိုရင်အေးတယ်ဆိုအေးတော့ဂိမ်းဆိုင်နေရင်ဘာမှလုပ်လို့မရတော့ဘူးအဲ့ကြောင့်အေးတာကိုဥပ္ပခါပြုလို့ဒီတိုင်းနေလို့တော့မရဘူးလေကာဘာလောက်ရတာပေါ့အဲ့တော့ဘာဟောသင်္ခါရုပ္ပခါခေါ်တယ်ပယ်လို့တော့မရဘူးအနိစ္စဒုက္ခအနတ္တအောင်ဒါပေမဲ့ကာလို့တော့ရတယ်ကာတာဘာနဲ့ကာလဲဉာဏ်နဲ့ကာတာသိနေုံပဲအဲ့ဒါသင်္ခါရုပ္ပခါပြီးတော့နံပါတ်10အနုလောမှာရပါပြီတွေ့ကြတဲ့မြတ်အရာအလုံးနဲ့ပတ်သက်ပြီးဥပ္ပခါထားနိုင်တဲ့အတွက် easy going ဖြစ်သွားတာဘာမှမခံစားတော့ဘူးအလုံး7ချက်နော်ဉာဏ်စဉ်7ပါနော်ကြက်တာဗျဟုတ်ပြီနော်ပြီးတော့ဉာဏ်စဉ်7ပါပြီးရင်ဝိပဿနာဉာဏ်ဉာဏ်တရား7ပါရှိသေးတယ်ဟုတ်ပြီနော်ဝိပဿနာဉာဏ်ဉာဏ်တရား7ပါအဲ့ဒါမသိလို့မရဘူးမသိရင်ဒုက္ခရောက်တော့မှာပေါ့ဟုတ်ပြီဉာဏ်စဉ်7ပါနဲ့ဝိသုဒ္ဓိ9ပါတွေ့ကြအောင်ဟုတ်ပြီနော်နေရနည်းနည်းရှာကြည့်တယ်နေရတိတ်မရှိဘူးဟုတ်ပြီနော်ဉာဏ်စဉ်7ပါနဲ့ဝိသုဒ္ဓိ7ဉာဏ်စဉ်7ပါနဲ့ဝိသုဒ္ဓိ9ပါတွဲတဲ့အခါမှာဘယ်ချိန်မှာပြဿနာတက်မလဲပြဿနာဥစဉ်မရေးသေးဘူးဟုတ်ပြီနော်ဒါရင်တွဲကြည့်မယ်ခဏဒါရေးတာနည်းနည်းလေးများနေဆိုတော့မှတ်မိတော့ပါနော်ဖြတ်မယ်ဉာဏ်စဉ်နဲ့ဝိသုဒ္ဓိတွဲတဲ့ချိန်မှာဘာပေါ်လဲဆိုတော့ဝိပဿနာညစ်ညူကြောင်းမတွဲရင်ဝိပဿနာညူကြောင်းပေါ်ဖို့မဟုတ်ဘူးဟုတ်ပြီနော်အဲဆိုရင်ဉာဏ်စဉ်7ပါးရသွားပြီစမယ်သီလဝိသုဒ္ဓိဘာဉာဏ်စဉ်မှမရှိဘူးမောင်းထားလိုက်နှစ်စေတဝိသုဒ္ဓိအခုမှသမာဓိထူထောင်တာဘာဉာဏ်လာမှာဘာဉာဏ်မှမလာဘူးဟုတ်ပြီနော်လာမယ်နောက်ထပ်နံပါတ်3ဒိဋ္ဌိဝိသုဒ္ဓိတန်းဖြစ်တာမဟုတ်ဘူးနော်ဒီမှာစေတဝိသုဒ္ဓိစေရတန်ရှင်းစင်ကြပြီးတော့သမာဓိရမှာဒိဋ္ဌိဝိသုဒ္ဓိဒီဒိဋ္ဌိဝိသုဒ္ဓိဥစဉ်တော့စပြီးတော့ဉာဏ်နဲ့ထက်ကြည့်အောင်ဉာဏ်စင်းတော့မဟုတ်ဘူးနော်ဉာဏ်နဲ့ထက်ကြည့်ပဲတရားတော်ဝိပဿနာဉာဏ်တရား7ပါးသိတဲ့ရေးပေးနိုင်ရမှာဟုတ်ပြီနော်ဘယ်နေရာမှာပေါ်တယ်ဆိုလို့ဥစဉ်ပြောခဲ့မယ်ဒိဋ္ဌိဝိသုဒ္ဓိမှာဆိုဉာဏ်ထက်မယ်ဉာဏ်စင်မဟုတ်ဘူးနော်ဉာဏ်ကိုထက်ကြည့်မယ်အပြီးတော့ဒိဋ္ဌိအယူစင်ရသွားစဉ်ယုံနဲ့မြင်လို့အဲ့ဒါကိုဉာဏ်ကနာမရူပပရိစေတနာနဲ့ရောက်ကွဲသွားတာအဲ့ဒါကိုဒိဋ္ဌိဝိသုဒ္ဓိခေါ်တယ်ဟုတ်ပြီနော်ပြီးရင်နံပါတ်4ကင်္ခာဝိဒရဏကင်္ခာဝိဒရဏဝိသုဒ္ဓိကြတော့နံပါတ်2ဉာဏ်စဉ်မဟုတ်နော်ပစ္စယပရိက္ခပစ္စယပရိက္ခဆိုအကြောင်းအကျိုးကွဲသွားတာဟုတ်ပြီနော်လာမယ်နောက်ထပ်ဉာဏ်စဉ်စပြီမေဃညာဏတနာမေဃဒီမှာဉာဏ်စဉ်စမယ်ဟုတ်ပြီနော်ဉာဏ်စဉ်စရဲဆိုမယ်ဥစဉ်တို့ကဏ္ဍကိုတော့သုံးမယ်ရေးမယ်နော်ဉာဏ်စဉ်က100စမှာနော်ဒါပေမဲ့ဒီမှာဉာဏ်တစ်ခုပါနေလို့ဥစဉ်တို့က3နဲ့ရေးမယ်
3 သမသနာညင်စပြီသမသနာညင်ဒါနဲ့မင်းမဟုတ်သေးဘူးနောက်ထပ်ဥရိယဘေယညင်4ဥရိယဘေယညင်နှစ်ပိုင်းလာမယ်အနုရဲ့အရှင်အဲဆိုရင်အနုအရှင်ဒီကြားမှာဝိပဿနာဉာဏ်ရတရား10ပါဟုတ်ပြီနော်အဲ့ဒီဟာကြော်မှဉာဏ်ရှေ့ဆက်တာနော်မကြော်ရင်ရှေ့မဆက်ဘူးဒါနဲ့ပြန်ဆုတ်သွားတယ်ကိုပေါ့နော်ဗုဒ္ဓဝါဒသို့မဟုတ်ဘာသာကြားမဖြစ်ခြင်းဘူးသို့မဟုတ်မှန်ကန်တဲ့အသည့်နဲ့ပဲဘဝတိုင်းဖြတ်တန်းခြင်းနဲ့ဆိုရင်ဒီနားနေသွားရတယ်ဒီနားနေသွားရတယ်နံပါတ်4ဥရိယဘေယအဲ့ဒါကိုဆရာတော်ရဲ့ဥရိယဘေယဉာဏ်လေးကိုမှတ်ဖို့တဲ့ဆိုရင်ရဖို့တဲ့ဆိုရင်ဒါတိဟိတ်ပဲတဲ့ကိုဖြစ်ထုတ်တာဒါဒီနေရာလေးသွားကြည့်ဒါမှယောဂီတွေကဘယ်နာပြန်လာထောက်ပြန်တာဘယ်နာပြန်လာမှမသိပြန်တော့ပြန်လာကြတယ်ဒီနေရာရောက်မှပြန်ပါတဲ့ဒါမဲ့ပြန်ကျင်စရာမကောင်းတော့ဘူးရှေ့တို့ပဲကောင်းတယ်ဟုတ်ပြီနော်အဲ့ဆိုရင်ဉာဏ်စဉ်က2ပိုင်းရသွားပြီသမထနာဉာဏ်ဥရိယဘေယဉာဏ်ဥရိယဘေယဉာဏ်မှာ2ပိုင်းအနုရဲ့အရှင်ရဲ့ပြီးတော့ဥရိယဘေယဉာဏ်ပြီးရင်နံပါတ်5ဘေကနံပါတ်6ဘေယဒါတွေကအရင်နော်အနုမဟုတ်ဘူးနော်ခွဲထုတ်ပြီးပြင်မရမှာအနုနဲ့ရပ်သွားရင်နောက်ထပ်ဉာဏ်စဉ်တွေမတိုးဘူးဟုတ်ပြီနော်တကယ်လို့အရင်ထိသွားမှဒါရမှာနော်ဘင်ကပြီးတော့6ဘေယဟောနေဘီဒါရှေအာဒီနဝကိုမောစီတုခမရတာဟုတ်ပြီနော်ဟိုဘက်သွားမှပြင်မယ်ဟို30ဆိုရင်ပတိသင်္ခါဟုတ်ပြီနော်ညံ့မတို့သေးဘူးဟုတ်ပြီနော်နောက်ဆုံးအနုလောမှာရောက်ပြီဆိုရင်တော့သိကြတယ်ရပါပြီအဲဆိုရင်ဦးဇင်းတို့ဉာဏ်စဉ်တွေတွဲတဲ့ခါမှာဒီကနေစတွေ့ရမယ်မေဃဉာဏတဒနာနေတော့ဉာဏ်စဉ်စတယ်ဒေဝိသုဒ္ဓိနာမရူပပရိစ္ဆေဒဉာဏ်စဉ်မဟုတ်သေးဘူးပြီးတော့ကင်္ခာဝရဏဝိသုဒ္ဓိပိစ္ဆပရိကဉာဏ်စဉ်မဟုတ်သေးဘူးမေဃဉာဏတဒနာမှာဉာဏ်စဉ်ဟုတ်ပြီနော်တဖြည်းဖြည်းနဲ့တိုးတက်လာတဲ့အခါမှာပါလာမယ်ဆိုဝိသုဒ္ဓိကပฏิပဒဉာဏတဒနာဝိသုဒ္ဓိအဲ့ဆိုရင်သိကြပြီရတော့မှာဉာဏတဒနာဝိသုဒ္ဓိစဉ်သောတာပတ္တိမေဟုတ်ပြီနော်ပฏิပဒဉာဏတဒနာဝိသုဒ္ဓိစီဟာသောတာပတ္တိမေမရသေးဘူးအဲ့ဆိုရင်ဉာဏ်စဉ်ကြည့်မယ်မောဇိတုကမြတ်တာပြီးရင်ပฏิသင်္ခါပฏิသင်္ခါစတေသင်္ခါရုပက္ခစနေအနုလောမအញ្ញံစပါပဲဒါပေမဲ့စနစ်မှာနှစ်ကိုဖြုတ်ချလိုက်ဒီနှစ်ခုဖြုတ်လိုက်ရင်ဉာဏ်စဉ်စပါပြန်သွားကြတယ်ဟုတ်ပြီနော်နှစ်ပါးထရလို့နာမရူပပရိစ္ဆေဒနဲ့ပေစီယဘရိကာနုတော့ပြင်မဲလာတော့မှာမဲလာပြီဆိုရင်မှတ်ကြည့်လိုက်မေဃဉာဏတဒနာဝိသုဒ္ဓိနဲ့ပฏิပဒဉာဏတဒနာဝိသုဒ္ဓိဟာဒီတိဉာဏ်စဉ်7ပါပဲဟုတ်ပြီနော်မေဃဉာဏတဒနာဝိသုဒ္ဓိနဲ့ပฏิပဒဉာဏတဒနာဝိသုဒ္ဓိကဉာဏ်စဉ်7ပါဟုတ်ပြီနော်အဲ့ဆိုရင်ဝိသုဒ္ဓိ2ပါးပဲကြာမှာပေါ့6နဲ့6ပฏิပဒအဲ့ဒါဉာဏ်စဉ်7ပါပဲဟုတ်ပြီနော်နောက်ထပ်လာမှာက7မဲညံလာမယ်ဂုတ္တရဘူးလာမယ်7ဂုတ္တရဘူး
ကိုတို့ဘူးရရင်တော့ confirm ပဲကိုတို့ဘူးရောက်ပြီးရင်နောက်မဆိုတော့ရှစ်တို့သွားမယ်14မညဒီမညကနံပါတ်9ညာနာတဒနာဘူးတိဒါနံပါတ်9မညဟုတ်ပြီနော်ပြီးတော့ဆက်5ဟိုညမဲဖို့တွဲရဲ့ပဲကိုတို့ဘူးပြီးတာနဲ့မဲလာမယ်မဲပြီးတာနဲ့ဖို့လာမယ်မချဘူးဖို့ပြီးရင်16ပေစာဘုခနာညအားလုံးစုပါ16မျိုးရှိတယ်ဟုတ်ပြီနော်16မျိုးမှာ2မျိုးဖြုတ်လိုက်10မျိုးကညံစဉ်ဟုတ်ပြီနော်4မျိုးကညံစဉ်ကြောင့်ရတဲ့အကျိုးကိုတွဲဘူးရဲ့မဲရဲ့ဖို့ရဲ့ပေစာဝင်ကကိုတွဲဘူးရမှာအဲကြောင့်ဝိသုဒ္ဓိ9ပါးပြည့်သွားပြီညနာတရဝိသုဒ္ဓဆိုမညံပြောတာပဲဝိသုဒ္ဓိ9ပါးညံစဉ်10ပါးဆိုရင်တကယ်တကယ်တွဲရင်2ပါးနဲ့တွဲတာမေဂနဲ့ပရိပဒါညနာတရဝိသုဒ္ဓိတိညံစဉ်10ပါးဟုတ်ပြီနော်ဒီကြားထဲမှာဥရိယဘေယဖြစ်ပျက်ကိုမြင်တဲ့အချိန်မှာနုနေတဲ့ကာလမှာမဲ့မရအောင်တားတဲ့အရာကိုဝိပဿနာညဉ့်ညူချောင်းလို့တောင်းတယ်ဟုတ်ပြီနော်ရပြီနော်ဒါပြန်ကြည့်လို့ရပါတယ်အဲ့ဒါဝိပဿနာညဉ့်ညူချောင်းဆိုတာလေးကိုဦးဇင်းကြည့်အောင်မေးတယ်ဗျာတစ်ခါမေးတာဘယ်နှခုနဲ့လဲမသိဘူးအာဟုတို့ဖြစ်စေတဲ့ဘမအာဟုတို့ဖြစ်တဲ့ဝိပဿနာညဉ့်ညူချောင်းကိုရေးပြပါတဲ့10ပါးတဲ့ကကောက်မေးသွားတာဗျအဲ့မှာလေတဲ့လူတော့ဖြေတတ်တာပေါ့နော်အဲ့ကြည့်အောင်10ပါးအဲ့ဒါတွေးကိုတွေးမှာတော့မတွေးလို့မရဘူးတွေးကိုတွေးမှာဘယ်ပုဂ္ဂိုလ်ဖြစ်ဖြစ်အဲ့ဒါတွေးကိုတွေးမယ်အဲ့ဒါမှလောကီနဲ့လောကုတ္တရာကိုလမ်းခွဲပြီးတာလေအဲ့ဒါမေဃညာနာဒသနာဒါလမ်းမှားပဲလမ်းမှားမလို့သိရင်လမ်းမှန်သွားပြီလမ်းမှားဆက်ကိုရှိတယ်ဩဘာဒဝိပဿနာညူချောင်းတရား7ပါးပြီးပြီလို့လည်းမရအောင်ကောင်းစီမရွေးနဲ့ဒီတိုင်းရင်ဘာမှမသိမှဆိုလို့ဝိပဿနာညူချောင်းတရား7ပါးတနည်းပြောဆိုရင်မဲဖို့မရကြောင်းတရား7ပါးရှိတယ်ဩဘာဒအလင်းရောင်ဟုတ်ပြီဩဘာဒဆိုတာအလင်းရောင်ဇံမှာဆိုရင်အလင်းရောင်မပေါ်ရင်မရအောင်အလင်းပေါ်ကိုပေါ်ရတယ်ဇံမှာကြတော့ဒါပေမဲ့မဲ့ဖို့အတွက်ဆိုရင်အလင်းရောင်ဒီအနှောက်အရှက်ရုပ်အနေနဲ့မြင်တာဆိုရင်တော့တစ်မျိုးပေါ့နော်အလင်းကိုအလင်းမြင်ပြီးတော့ကျဉ်းတန်းနေရင်သွားပြီပြီးတော့နေပီတိဒါပြောစရာကိုမလို့ပီတိကတော့ကျဉ်းတန်းနေတာဒါလည်းမရဘူးကျဉ်းတန်းလို့တရားမှတ်တာမဟုတ်ဘူးကျဉ်းတဲ့အဖြစ်ကြောင့်ပေါ်နေတဲ့အရုပ်ကိုနာမ်ကိုကြည့်ခိုင်းတာသိခိုင်းတာပြီးတော့တော့အတ္တိဟုတ်ပြီနော်ပြီးတော့4အဒီမောက္ခဆိုတာလွန်ပြတာပြောတာယုံကြည်လာတော့အော်တရားဆိုဒီလိုပါလားတရားဆိုဒီလိုပါလားလို့သိနေပြောတာမဟုတ်ဘူးခံစားနေပြောတာမဟုတ်ဘူးတရားသဘောလေးဖြစ်ပြီးပြက်ပေါ်ပြီးပြောက်သိနေတော့ပြီအဲ့ဒါမဟုတ်ဘူးကြော်သွားတာတရားရုံနဲ့ကိုမှတ်နေတယ်ဒီလိုတွေ့တော့အာဒီလိုပါလားဆိုတော့ရုံနဲ့မှာကတ်တဲ့ညာလွတ်သွားရှင်းတာအဲ့ဒါထိတာပဲအဲ့ဒီအဖြစ်နေပါစေမရဘူးနော်ရှင်းတာတတ်တာလုံခဲ့တာလေရှင်းတာတော့ဝိရလုံခဲ့တာပါတတ်တာလုံခဲ့တာမဟုတ်ပါဘူးတတ်တာလုံခဲ့တာကဝကလိတတ်တာလုံခဲ့တာဒါအဒီမောက္ခပြီးတော့လာမယ်ငါအကဟာအဲ့ဒါဝိရိယလွန်တာဝိရိယလွန်ဒါရှိအနန္တလုံလို့မရဘူးဘုရားမှလုံလို့မရဘူးပြီးတော့6
Dukkha Chandara. Sangama number lay. Totogo Siminebi. Zan Kanao Muipa Bidali. Kana Muipa Biden Yama Jabiro Chinani Nyamaboro. I don't did the area Nyamu Pesida the eye. I'm Pesida that you're Abia. Procomunare. Tochibo. PD. Dukkha. Hobby no? Piro Nabacon. Nyana Nyanuna Nyanuna Miabu, you might not get it, we don't get it. Nyan get it. Miabu Shinoroda. To me, Yana pick on me to me people. Net are tet. Net telono, Shinabuda the Dombi Madua. Shana Pita, Nashi, Nyan Longanivala. Who was ready the other day, Miao. Hobby no? Nyana Piro Ubatana. Shit. Upa Hana, the Chambo and the Dibe. The Dilon the Shidula, Shidabo. The dear Temia Mali, Pungama Shide. That done no gain the dinner Tian. Obino, Pina no gain the dinner Tian. That done Pina to a 12 hour. Ready? The cousin Illumiabu, Marcus alone, completion ma, Erama, Bo, the more Andrew Pidali, a quarter cousin Pidabula. Longan Jambo, the to do Kagapin do, Longan. That Pida level, the dear Temiame. Pina nona let the dear Temiame, Urianona let the dear Temiame. Tamam Hobo dua. But Tamanelli, via loaners of the Medio, shoes I should alone meow. These are Shida Diame, Loni, Shoshabiame. Loni, don't be Uria Loin, Uria don't be I told her to send it. She went blue dimale, low. Ide, Loin, Madibu. I got the tea, Lona Shide. Didn't want the chamber that the Lona Mishida. The Mian Lunida. The tea, Mieden, Miedi the poet, the hour she did, not the dear honey, Piave. The dear Lure, Lona le. She come on, Lona, yet and a come. Peter go Ubeka. Oh, she was a to do son of a meow, flotalo meow, Tinia. Ubeka Zora, Zanga a mean so. Ubeka, a mean so, Ubeka, Egada. A job, Peter meow to Medida. Business and Yabida Bugori and Nama, fled one to Medio, Pablo, you mum said. You said a Peter Beda to Medido, Peter Beda Mamadi and Yona Bruna Male, Nizadugana bed him up, lay. Hobino, Coco. Now some favorite Nigandi. Nigandi, the say. Nigandi. That and Nave. Jania Agudum Hobu. The Bawa. The hour mine a polar de Coco. Ada the Agudum Hoba. Hobina Agudum Hobby Mello. The Amiamu. Hobino, Aja. Kudu then never gone on also. I'm a football. Nigga need a low metana. But you know, there's a Tari was the water jala. The Kujimbono, a lay out the Wajamla, Pidi the Wajamna, Padri the Wajamla. Aja, we better not New York, dear, Sevago, Yabia. I go to Pito. We better not New Jungle, the Tichazwa, Yabia, the Hamamadi Mazolo. He can get longer. She like that, and I'm move. Oh, my Leon, do it. A Leon belly, do the power belly. Pidia to the Euro, I would do. But the D, Sedima Bare, Daddy, a Dimoka, Tata, Pega, Uria, Bioma Bo, Shimia, against the day molo. I'm Samu, Udo. Tima, Duka, Yana, Ubatana, Ubeka, Akonoa, Kudurive. I couldn't bow, alone. Jetavia, a low jet. Ta betting my dream resume. Uria bear near Shiva, new debt come up dream. She come up dream, no? That's when you cook your daughter and draw me out of me. With the deed, on a bar.
ပြီးတော့လက္ခဏာ3ပါးအနုပဒနာ3ပါးဉာဏ်စဉ်10ပါးဥပဒနာညူကြောင့်10ပါးဒါ confirm တော့ပါဖို့ပါတယ်ဖြစ်ကိုဖြစ်တယ်ပထမဆိုရင်မေဃညာဏဒသနာဝိတ္တုတိဉာဏ်စဉ်ဆိုရင်တော့ဥတရားဗျာဉာဏ်အဲ့ကြောင့်ဉာဏ်စဉ်နဲ့ဝိတ္တုတိတွက်ကြည့်မှသူအဖြစ်ပေါ်တာဘာရှင်းမပေါ်သွားကျန်တဲ့ကိစ္စမရှိဘူးဒါမှတော့ဝိပဿနာညူကြောင့်တရား10ပါးအဲ့ဒီဝိပဿနာညူကြောင့်တရား10ပါးကိုကြော်လိုက်ပြီဆိုရင်တဲ့ဥရိယဗျာဉာဏ်အရင်အဲ့ဒါမှဘင်္ဂဉာဏ်ဘယဉာဏ်နေပိဒဉာဏ်အာရိယဝဉာဏ်နေပိဒဉာဏ်မောင်စီတုကဗျာဉာဏ်ပฏิသင်္ခာဉာဏ်သင်္ခါရုပ္ပခဉာဏ်ပြီးတော့အနုလောမဉာဏ်ဆိုတော့တက်စီပြီးဖြစ်သွားတာအဲ့ဒါလေးတစ်ခုပဲကြောရတာကျန်တဲ့ဟာသူဖြည်းဖြည်းချင်းတက်သွားတာပေါ့နော်အဲ့ဆိုခုနကဉာဏ်16ပါးရေးထားတယ်ဟုတ်ပြီနော်အဲ့16ပါးရေးတဲ့တက်မှာဦးဇင်းတို့တောတာပတိမေတ္ခုပါတယ်ဒါပထမဆုံးဖြစ်တဲ့မဲမှုတို့ပါဒုတိယဖြစ်တဲ့မဲဆိုရင်တကအနာဂါမိမဲပေါ့တတိယဖြစ်ရင်အနာဂါမိမဲပေါ့စတုတ္ထဖြစ်ရင်အရဟတမဲဟုတ်ပြီဦးဇင်းတို့ဘဝမှာသောတာပတိမဲအရေးကြီးဆုံးပဲအရိယဘဝမှာမဟုတ်ဘူးနော်ပုထုဇဉ်ဘဝမှာတို့အနေညာတညာတမိတဲ့တွေ့လေတခါမှမရဘူးသေးဘူးဟုတ်ပြီနော်အဲ့ဆိုရင်မရပြီဆိုတာ ਨੇ မက်ကဘာလို့လောက်တာလဲဆိုရင်အလုပ်လေးခုလုပ်တယ်ဟုတ်ပြီနော်ဝိသုဒ္ဓိ9ပါးသွားတဲ့အခါမှာညာဏဒသနာဝိသုဒ္ဓိဖြစ်ပြီဟုတ်ပြီနော်သောတာပတ္တိမဲ့ရပြီဆိုတာ ਨੇ အလုပ်လေးခုလုပ်တယ်လွယ်ပါတယ်ဗျအဲ့ဒါတော့တိပဲစိုက်ပွားတိပဲစိုက်ပွားဒါယဉ်နေပြီသားပါဒုက္ခကိုပိုင်းခြားပြီးတည်သွားတာပဲဆိုင်ရာအကုသိုလ်ပဲတာအဲ့ပဲတာလေးဦးဇင်းသိရမယ်ဟုတ်ပြီနော်သောတာပတ္တိမေတက္ကရာမေအနာဂါမိမေအရဟတမေပဲတာကိုသိရမယ်အဲ့ဒါမသိလို့မရအောင်ဟုတ်ပြီနော်အခုပဲတာကိုဦးဇင်းကြည့်ရအောင်သောတာပတ္တိမေနဲ့တိသောတာပတ္တိမေသူပဲတာကြည့်မယ်နော်သိတာအားလုံးတူတူပဲပဲတာမတူတာဒုက္ခကိုသိတာချင်းအားလုံးတူတူပဲဟုတ်ပြီနော်ပဲတာကြည့်မယ်ဆိုရင်ဒိဋ္ဌိကတသံပိယစိတ်လေးပါဝိစီကိစ္စတပါဒါကိုဒိဋ္ဌိနဲ့ဝိစီကိစ္စလို့တော့သုံးတယ်အဲ့လိုနဲ့မလုံတော့ဘူးစောင်းဝတ်ဖြစ်မှာလေအဲ့ဆိုရင်ဒိဋ္ဌိကတသံပိယ၄ပါးဝိစီကိစ္စတပါပေါင်း၅ပါးပဲတယ်ဒီနေရာမှာတကယ်လို့တက္ကရာဂမိမဲ့ဆိုရင်ကောကြည့်အောင်နှစ်တက္ကဒါဂမိမဲ့ကာမရာဂပြာပါဒကိုပါအောင်လုပ်တယ်သူကြတော့ပယ်တာမဟုတ်နော်ပါသွားတာပြီးတော့နာဂါမိမဲ့သူပြန်လာမယ်ဟုတ်ပြီနော်ဒါမဲ့စကလုံးကကာမရာဂထပ်ပြရမှာနော်ဘာဖြစ်လို့ကာမဘုံမလာလို့ကာမရာဂနဲ့ဒေါသမူစိတ်နှစ်ပါးကိုပဲဟုတ်ပြီနော်အခုတော့ကုံတော့ဖြစ်သွားပြီငါးပါးလေးကျန်တယ်လေးအရဟတမေဒိဋ္ဌိကတဝိပယောလေးပါဩဒေစာတပါပုံတွေမှတ်တာ
ဒါမသိလို့မရဘူးဒီဒုက္ခကိုပိုင်းခြားပြီးသိတယ်ပယ်သောတာပတ္တိမဲဆိုရင်ဒီတိကရတံပြုတ်၄ပါးနဲ့ဝိသုဒ္ဓပယ်မယ်တက္ကရာဂမိမဲဆိုရင်ကောဒုက္ခကိုပိုင်းခြားပြီးသိတာပဲပယ်တယ်တိုက်ရိုက်ပယ်တာမဟုတ်ပါအောင်လုပ်တာကာမရာဂနဲ့ဗျာပါဒကိုပါအောင်လုပ်တယ်ဟုတ်ပြီနော်နာဂမိမဲဆိုရင်ဒုက္ခကိုပိုင်းခြားသိမယ်ပယ်မယ်ကာမရာဂနဲ့ဒေါသမှုစိတ်ကိုအကျွင့်မဲ့ပယ်တယ်အဲ့ဒါတမဲ့လာမယ်ဒုက္ခကိုပိုင်းခြားပြီးသိတယ်ဟာရှင်မြတ်လည်းတစ်ခါလာတဲ့ဒုက္ခပိုင်းခြားသိမတူတဲ့ချက်ကိုသူဥပမာပေးထားတယ်ဒီမှာဖွဲ့ဖို့ရှိတယ်ဟိုးပေတရားနဲ့ကြည်လိုက်ဒီမှာဘာရေးထဲဆိုသူမသိဘူးဒါပေမဲ့ဖွဲ့ဖို့ရှိတယ်ဆိုတော့သူသိတယ်ဟုတ်ပြီနော်နောက်ထပ်တိုးလိုက်ပေ90လောက်ရောက်လာမယ်ပေ50လောက်ရောက်လာမယ်နီးလေးလေးထင်ရှားလေးလေးပဲအဲ့ဆိုရင်သောတာပတ္တိဘက်ကဒုက္ခမြင်နေဆိုတာခက်ကြညက်မြင်တာလေအဲ့ကြောင့်ခက်ကြညက်မြင်လို့ဘာဖြစ်လဲဘောတတ်မဲ့တဲ့စိတ်ကသူကမกินသေးဘူးဘောကြံသေးတယ်အပယ်သာမကြတာအဲ့ကြောင့်မို့လောဘမူစိတ်၈ပါးမှာလေထူးဆန်းတာအပယ်ကြစေတဲ့လောဘနဲ့ခန္ဓာရစေတဲ့လောဘမထူးဘူးဒီကတံပြုတ်လေးပါအပယ်ကြစေတာဝိသေကစားအပယ်ကြစေတယ်ဒီမှာကြည့်ဒီကတဥပယုတ်ကခန္ဓာရစေတယ်ဩဒိစ္စကခန္ဓာရစေတယ်ဒါပေမဲ့အပယ်ကြအောင်တော့မဟုတ်ဘူးနော်သတိထားနော်အဲကြောင့်ပယ်သိတာချင်းမတူဘူးဗျာပိုထင်ရှားတယ်တဲ့စိုက်တူတူပဲသစ္စကရဏနိရောဓသစ္စာကိုဆက်ရောက်မယ်ပွားမေဃသစ္စာကိုပွားများမယ်အဲဒါသိပယ်စိုက်ပွားဒါပေမဲ့သူမေးတဲ့ဘောင်မူတည်တယ်နော်သောတာပတ္တိမေကိစ္စအနေချက်လေဟုတ်ပြီနော်ဒီချက်သိပယ်စိုက်ပွားသိပယ်စိုက်ပွားတူတူပဲဘာမှမချဘူးနော်ရသွားပြီဟုတ်ပြီသောတာပတ္တိမေရပြီဆိုပါစို့ဗျာအဲ့ဆိုသောတာပတ္တိဘုဖြစ်မှာပေါ့အဲ့သောတာပတ္တိဘုကိုဘယ်လိုနာမည်ပေးမလဲရှင်မြတ်သောတာပတ္တိဘုပဲဆိုမရဘူးဒီတန်းကိုရောက်ပြီဆိုရင်သောတာပတ္တိဘုဆိုနာမည်ပေးလို့မလွယ်ဘူးသူဘာနဲ့မှတ်ခဲ့တာလဲအဲ့ဒီမှန်လို့ပယ်တဲ့အချိန်မှာဖြစ်လာတဲ့မဲ့တိုင်းဖို့ဖြစ်တာအဲ့ကြောင့်ဖို့က၃မျိုးရှိတယ်ပုံ၃မျိုးပြောရင်ဖို့၄ပါးမဟုတ်၃မျိုးမဟုတ်၄ပါးဆိုသိပြီဟုတ်ပြီနော်ဖို့မျိုးစား၃မျိုးရှိတယ်အနိစ္စရှုခက်မဲ့ဆိုရင်ဒုက္ခရှုခက်မဲ့ဆိုရင်အနတ္တရှုခက်မဲ့ဆိုရင်အဲ့ဒီရှုတဲ့ပုံမှာမူတည်ပြီးတော့ဖို့ကနာမည်ပြောင်းသွားတာအဲ့ကြောင့်အနိစ္စဒုက္ခအနတ္တသုံးပါးလုံးရှုတာမဟုတ်ဘူးလေတပောင်းရှုတာနဲ့ကြံတဲ့ဟာကိုရင်းပြီးသွားတာဟုတ်ပြီနော်အဲ့ဆိုရင်ကိလေသာကိုပယ်တဲ့မဲ့ဖို့တရားကိုပါခေါ်ဝိမောက္ခဝိမောက္ခသူကကိလေသာပယ်တယ်လေခုနပြောပြီးပြီအကုသိုလ်ပယ်ပြတဲ့သူအဲ့ဆိုဝိမောက္ခဆိုတာမဲ့ဖို့ရဲ့နာမည်ပဲဟုတ်ပြီနော်အဲ့ဆိုရင်ဝိမောက္ခမုခဆိုလာအောင်ပါဝိမောက္ခရှိမယ်ဝိမောက္ခမုခရှိမယ်မုခဆိုတာခေါင်းလေတနည်းဆိုလူတက်ဆိုမျက်နှာပေါ့အေးပေါ့ခေါင်းမှာမျက်နှာရှိတာပဲမျက်နှာကခေါင်းရှိတာပဲဟုတ်တယ်လေရှင်းလေးကိုအဲ့ဆိုဝိမောက္ခမုခသူကခေါင်းကဘာနဲ့ရှုမှလဲအနေစာနုပဒနာလားဒုက္ခနုပဒနာလားအနတ္တနုပဒနာလားပြောခဲ့ပြီလေဟုတ်တယ်မလားဒါပေမဲ့ဦးဇင်းတို့စာရှုကစားတော့မဲ့ဖို့မဟုတ်ဘူးအခုရရင်မဲ့ဖို့ဖြစ်မယ်အဲ့ဆိုရင်သူရဲ့မှတ်တဲ့ပုံမှာမူတည်တာပေါ့နော်သုံးညတာအာနိမိတအပနိဒသုံးညတာသုံးညတာနဲ့အာနိမိတတော့အပနိဟိတသူတို့လူတွေကိုအနိစ္စဒုက္ခအနတ္တကိုတတ်စီရတာလာတာအနတ္တဆာလာတာဟုတ်ပြီနော်ဥစဉ်ရထားကရထားတာရတဲ့တိုင်းရေးမယ်နော်အနိစ္စဒုက္ခအနတ္တအဲ့လိုလာတာဥစဉ်တို့ဆိုတော့တကယ်လေလာတာအနတ္တနေဆာလာဟုတ်ပြီနော်အနတ္တနဲ့တွေ့
ပြောရင်လည်းစကိုင်းမပြီးတော့ဒုက္ခရောက်နေပြီနော်လာတာကအနတ္တပြီးတော့ဘာလာမလဲနှစ်တော့အနတ္တအနေဆဒုက္ခဟုတ်ပြီနော်ကြည့်အောင်တုံညတတုံညဆိုတာဘာမှမရှိဘူးတုံညတဲ့ဘက်ကဘာမှမရှိဘူးဘာကင်းစိတ်တယ်လဲဆိုရင်ခန္ဓာ၅ပါးကင်းစိတ်တယ်ခန္ဓာ၅ပါးဆိုရုပ်နဲ့နှစ်ပါးပါပြီးသားအတ္တလို့ထင်ခဲ့တာလေအတ္တလို့ထင်ခဲ့တယ်ဟုတ်ပြီနော်ဘောပေါ်လာမသိအတိုင်းထွက်လာတော့လန့်သွားခန္ဓာ၅ပါးရုပ်နဲ့နှစ်ပါးကိုပါထင်ဆိုဥစဉ်တော့အတ္တလို့ထင်ခဲ့တယ်မရှိတာကိုအရှိထင်ခဲ့တာဒါပေမဲ့တရားမှတ်တဲ့အခါမှာဘာသွားတွေ့လဲဆိုရင်အနတ္တသွားတွေ့တာမရှိဘူးတဲ့တုံညာဟုတ်ပြီနော်အဲ့ဒါတုံညတဝိမောက္ခအနတ္တရှုလို့မဲ့ဖို့ရတာဟုတ်ပြီနော်တတ်လာမယ်အာနိမိတနိမိတဆိုပုံပန်းတံကိုပြောတာနမိတ်ဥစဉ်တို့ဒီရှုပ်မဲမှာသင်ဖို့ရလေနမိတတော့အနုပြေစနာတော့ယောက်ျားမိန်းမမြင်ရင်နမိတ်သူတို့ရဲ့အမူအရာပြုံးတာပြောတာကိုမြင်ရင်အနုပြေစနာဟုတ်ပြီနော်ပုံပန်းတံကိုပါခေါ်နိမိတခေါ်တယ်ဒါပေမဲ့အနိမိတပုံပန်းတံလုံးဝမရှိဘူးတဲ့ခန္ဓာ၅ပါးယုံနဲ့နှစ်ပါးမှာပုံစံမရှိဘူးဘာဖြစ်လို့ဖြစ်ပြီးပြဲပေါ်ပြီးပြောင်းနေလို့တဲ့ပုံစံမရှိဘူးတဲ့ဒါပေမဲ့ဦးဇင်းတော်ကမရသေးဘူးနော်ကြည့်တဲ့တည်းယောက်ျားကြီးမြင်တယ်မိန်းမမြင်တယ်ပုံစံကိုမြင်နေတော့ဒါပေမဲ့တဲ့အဲ့မဲဖို့ရရင်ပုံစံမမြင်တော့ဘူးယုံနိုင်ရဲ့ဖြစ်ပျက်ပဲမြင်တယ်အဲ့ဒါဆိုသူကဘာဟောအနိမိတဟုတ်ပြီနော်နောက်ဆုံးကအပနိဒခန္ဓာ၅ပါးယုံနှံနှစ်ပါးအဲ့ဒါကိုဦးဇင်းတော်ဘာဖြစ်နေလဲစွဲနေတဲ့တဏှာဖြစ်နေတာဘာဖြစ်လို့ဖြစ်တာလဲဒုက္ခချမ်းသာတဲ့ထင်လို့ဖြစ်တာအဲ့ကြောင့်ဘာဖြစ်လဲဆိုရင်ကောင်းတာလေးစားခြင်းနဲ့ဟိုဟာလေးလှုပ်ခြင်းနဲ့ချမ်းသာမဲ့ထင်လို့လုံနေကြတာဒါပေမဲ့ဘလောက်ပဲလှုပ်လို့တဲ့ဘာပဲတော့တွေ့ရလဲဒုက္ခဆင်းရဲပဲတော့တွေ့တယ်အဲ့ဒါဘာရှိလဲဆိုရင်ဒုက္ခပဲရှိတယ်တဲ့ဒုက္ခမရှိဘူးတဲ့ပုံမှန်နဲ့မရှိဘူးအနိစ္စပဲရှိတယ်ပြီးတော့မင်းတို့ထင်တယ်လို့အတ္တမရှိဘူးအနတ္တသုံးညပဲရှိတယ်ဟုတ်ပြီနော်သုံးညတဆိုတာကအနတ္တရှုလို့နောက်ရေးပေးမယ်အနတ္တရှုလို့ဒါကြတော့အနိစ္စဒါကဒုက္ခဝိသုဒ္ဓိမမကြောင့်သူကတရားရှင်းတယ်လေဟုတ်ပြီနော်ဒီအနတ္တရှုတဲ့ပုဂ္ဂိုလ်ဟာဘာတင်ညာပြောက်လို့ဆိုရင်အတ္တတင်ညာပြောက်သွားတယ်အနတ္တတင်ညာပေါ်လာတယ်အနိစ္စရှုတဲ့ပုဂ္ဂိုလ်ဟာနေစ္စတင်ညာပြောက်ပြီးတော့အနိစ္စတင်ညာထင်တယ်ဒုက္ခရှုတဲ့ပုဂ္ဂိုလ်ဟာဒုက္ခတင်ညာပြောက်ပြီးတော့ဒုက္ခတင်ညာပေါ်လာတယ်ဒါပဲအဲ့ဆိုရင်မက်ကပုံစံသုံးမျိုးလေဒါကြောင့်ဘသူကဘာနဲ့ရတယ်ဘသူမှမသိဘူးတကယ်လို့အနတ္တရှုပြီးရခဲ့မဲ့ဆိုရင်သုံးညတဝိမောက္ခဟုတ်ပြီနော်ပြန်ပြောမယ်နော်အနတ္တရှုပြီးတော့ရခဲ့မဲ့ဆိုရင်သုံးညတဝိမောက္ခနေစာရှုပြီးရခဲ့မဲ့ဆိုရင်အာနိမိတဝိမောက္ခဒုက္ခရှုပြီးရခဲ့မဲ့ဆိုရင်အပနိဒဝိမောက္ခဒါကြောင့်မို့ဖို့ဘယ်နှမျိုးရှိတယ်လဲလို့မေးရင်ပြင်ထားဗျဖို့လေးပါရှိပါတော့မရဘူးဖို့လေးပါမရှိတာမဟုတ်ဘူးအဲ့ဆိုရင်ဖို့က၃မျိုးရှိတယ်သုံးညတဖို့အာနိမိတဖို့အပနိဒဖို့ဘာဖြစ်လို့ဖို့က၃မျိုးဖြစ်တာလဲဝိမောက္ခမုခ၃ပါးရှိလို့မုခဆိုမျက်နှာလေးခေါင်းလေးမဲက၃မျိုးရှိတော့ဖို့လည်း၃မျိုးရှိမှာပေါ့ဟုတ်ပြီနော်အနတ္တရှုတဲ့မဲနေစာရှုတဲ့မဲပြီးတော့ဒုက္ခရှုတဲ့မဲအဲ့ဆိုရင်အနတ္တရှုတဲ့မဲကြောင့်ရတဲ့ဖို့ကသုံးညတဝိမောက္ခပေါ့နေစာရှုလို့ရတဲ့မဲကြောင့်ပေါ်လာတဲ့ဖို့ဟာအာနိမိတဖို့ပေါ့ဒုက္ခရှုလို့ပေါ်လာတဲ့မဲကြောင့်ရလာတဲ့ဖို့ကြတော့အပနိဒဖို့ပေါ့တရားနဲ့တရားမတူဘူးအဲကြောင့်လက္ခဏာ၃ပါးကိုဦးဇင်းတော်ကမှတ်တဲ့ခါမှာပေါ့နော်သုံးပါးဆိုလည်းမှတ်နေစရာမလိုဘူးမမြဲဘူးသိရင်ရပြီလေဩမမြဲတဲ့အရာအလုံးကကိုဖြစ်စီကျင်တာနဲ့
ဖြစ်တာတခြားစီပဲဘာမှမဆိုင်ဘူးဟုတ်ပြီနော်ဥစဉ်ရေးထားတယ်မှာသောတာပတ္တိအပြားတွေပါရေးထားတယ်သောတာပတ္တိပြမှတ်ဆက်မလို့ဘူးသောတာပန်ပယ်တဲ့မဲ့ဖို့သိရမယ်တကယ်တကယ်ပယ်တဲ့မဲ့ဖို့အခုတော့ပြုံးရင်းနဲ့ကိုလွဲနေတာကြားတော့မှာပဲသောတာပတ္တိမဲ့ပယ်တဲ့အခုတော့တက္ကဒါဂမိမဲ့ပယ်တဲ့တကယ်တော့ပယ်တာမဟုတ်ဘူးနော်ပေါအောင်လုပ်တာဒါပေမဲ့သီးပယ်စိုက်ပွားဆိုတဲ့၄ခုဦးဇင်းတို့ပြောလို့ပယ်တယ်ဆိုတဲ့စကားပြောရတာသူကြတော့ကာမရာဂနဲ့ပြပါတာကိုပေါအောင်လုပ်ပေးတယ်ဒါတွေတော့သိထားရမယ်ဟုတ်ပြီနော်ဒါဆိုအဂတခိနေယအမြင့်ဆုံးပုဂ္ဂိုလ်ဆိုဘယ်ပုဂ္ဂိုလ်လဲဆိုရင်အရတ္တဖို့ပြောတာအဲ့ဒါကိုလူရဲ့သုံးတာယန္တာတဲ့ဒါပေမဲ့မလေးဘဖို့လေးမှာယန္တာဆိုစကားလုံးမရှိဘူးလေအရတ္တဖို့ပဲရှိတယ်ဟုတ်ပြီနော်အဲ့ဆိုရင်မဲ၄ပါးဖို့၄ပါးမှာအမြင့်ဆုံးတရားကအရတ္တဖို့အဲ့ဒါကိုအဂတခိနေယမြင့်မြတ်တဲ့အလှူခံကိုလှူခံထိုက်တဲ့ပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်လဲလို့မေးရင်ဖြစ်ဖို့ဟုတ်ပြီနော်တူတူပဲဝိသုဒ္ဓိ9ပါးဉာဏ်စဉ်10ပါးအဲ့လိုသွားတာပဲဒီလိုဆိုရင်အရဟတဟိုသူကအဂဒခိနေယမြတ်တော်လှူခံဘာကြောင့်မြင့်မြတ်တဲ့အလှူခံကိုခံထိုက်တာဆိုရင်အာကုသို့လုံးဝမရှိလို့သူပယ်တာကြည့်လိုက်လေအရတ္တဖို့နဲ့ပယ်တာကြည့်လိုက်ဒေဒီကတဝိယုတ်၄ပါးနဲ့ဩဒေသတပါသူတို့၅ပါးသာမရှိတော့ဘူးဆိုရင်ကျန်တဲ့အာကုသို့လုံးဝမရှိဘူးအဲကြောင့်အာကုသို့လုံးဝကင်းစင်သူကိုအရတ္တဖို့ပုဂ္ဂိုလ်လို့ခေါ်ပါတယ်သို့မဟုတ်အဂတခိနေယမြင့်မြတ်တဲ့အလှူကိုလှူခံထိုက်တဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်ဟုတ်ပြီနော်ရမယ်နော်အခုဦးဇင်းသမထနဲ့ဝိပဿနာပြန်ပေါင်းမယ်အဲ့ဒါမှនិရောဓသမပတ်ထွက်မှာမလို့ရမယ်နော်သမထနဲ့ဝိပဿနာပြန်ပေါင်းမယ်ဟုတ်ပြီသမထမှာကဘိညာဉ်ရထားရမယ်ဘိညာဉ်ဆိုဒီဟောပေါ့ဇံပေါ့လေဇံအမြင့်ဆုံးကအနည်းဆုံးဆိုမှမရှိပါဘူးကုန်ပါပြီသူကလည်းသမဘတ်၈ပါးသမဘတ်9ပါးဆိုတော့ကုန်နေပြီလေဟုတ်ပြီနော်သမထနဲ့ဝိပဿနာပေါင်းမယ်ဒီကိုထပ်ထုတ်ဖို့တဲ့သမထဝိပဿနာဉာဏ်ဆိုတော့သူကပုဂ္ဂိုလ်ကိုဦးဇင်းတို့ထုတ်တဲ့အခါမှာရှယ်ထွက်လာမယ်မဲလေးရောက်ဖို့လေးရောက်ဟုတ်ပြီနော်မဲလေးရောက်သုံးလို့မရဘူးသူကတစ်ချိန်ပဲဖြစ်လို့ဖို့လေးရောက်လည်းပဲအားလုံးသုံးလို့မရဘူးနှစ်ယောက်ပဲသုံးမယ်အနာဂါမိဖို့နဲ့ရတ္တဖို့အနာဂါမိဖို့ရဲ့ပြီးတော့အရအတ္တဖို့ရဲ့သမထဥဒ္ဒတိခဲ့ပြီဇန်လေးလေသမထရဲ့အဆုံးကဇန်မှာဆုံးတယ်ဇန်ဥဒ္ဒပြောခဲ့တာကဇန်၅ပါးပဲဘာဖြစ်လို့ဆိုရင်အာရုပ၄ပါးတိတံပြောတာမဟုတ်လို့ဇန်၅ပါးဆိုရင်ရူပဇန်၅ပါးဟုတ်ပြီနော်အာရုပ၄ပါးထည့်မယ်အာရုပ၄ပါးထည့်9ပါးရှိတယ်ဟုတ်ပြီနော်အဲ့ဒါကိုဘာခေါ်သမပတ်လို့ခေါ်တယ်ရမယ်နော်သမပတ်9ပါးဒီမှာသူပြောတဲ့အတိုင်းပေါ့နော်ဇန်5ပါးပြောလို့ဦးဇင်းတို့5ပါးပြောမယ်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ဆိုဇန်4ပါးတယ်အဲ့ဆိုသမပတ်10ပါးဖြစ်သွားမယ်ပစ္စည်းနောက်ပါမှာဆိုလို့သမပတ်9ပါးပဲမှတ်ရူပဇန်5ပါးအာရုပ4ပါးပေါင်းတော့9ပါးအဲ့ဒီ9ပါးကိုသမပတ်လို့ခေါ်တယ်အဲ့ဒီ9ပါးလေးရထားရမယ်ဝိပဿနာကြောင့်ရတဲ့ထက်မှာအနည်းဆုံးဒီအနာဂါမိဖို့ရထားရမယ်အမြင့်ဆုံးဒီအရတ္တဖို့ရထားရမယ်အဲ့ဆိုပုဂ္ဂိုလ်က2ယောက်ပဲကြံတယ်မြတ်စားမရှိဘူးရှင်မြတ်ဘာမို့လို့ဒါပြောနေတာတော့လာမယ်ဒီရောဒသမပတ်ဒီရောဒသမပတ်မိရတယ်ဗျဒီရောဒသမပတ်ဝင်စားနေတဲ့ပုဂ္ဂိုလ်ဘယ်လိုရည်သွေးရှိမှဝင်စားနိုင်တယ်လဲပုဂ္ဂိုလ်က2ယောက်အနာဂါမိဖို့အရတ္တဖို့ရည်သွေးကသမပတ်9ပါးရထားရမယ်အဲ့ဆိုသမထမှာသမပတ်မရထားရင်ဘယ်လောက်ပဲအနာဂါမိဖို့အရတ္တဖို့ရနေပြီစေဒီတော့သမပတ်ဝင်စားလို့မရဘူးဟုတ်ပြီသမပတ်9ပါးရထားတာဟုတ်ပါပြီဥပဒနာမရှိခဲ့တဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲဒီတော့သမပတ်ဝင်စားလို့မရပြန်ဘူး
Obino, you don't have my basoraga. Can I opinion it? Says the day, citizens are chopida. Long one chopida. Obino, you don't have somebody which is on my body. We tea by Benjiva. How many man meal? Mira, not even Mira, no. We teach up about meal, no. When's on a bogo? When's on a she is the way. Obino, Eddie ma, not ten. When Zamas and Blau Jaja wins on in the lay, down with it. On a yet, Lugora. Hobby not Lu. Lu be Mazin, losing on a yet. Pajawlin to make the on a yamolo. The Galo napkin came as we go. Jadala wins out. Yama Pimas and Jadala wins out. Tabe, Nero number 5. Ada, come and have my melly. Samata, we better to bomb it. We better not to the Kama, Puya de Bogoya, TV now, who's in Poo, Tom you know, animator. Simia Puliva Lamlon and Miago. Eja Sangrega Nedua, Lekana Boma Mudido, Balodale, and no Patana. And the Lekana will shoot a die, Mayame. Mayare die, Poo, Yame. Hobino, and the Purama, and Azonga, and Naomi Popiame. A Miazonga, another for Piame. Tamrape Malebe, Tamaba, Cuba, Yatame Sui, Jella de Cook, Tatolare. The order of Maba, Winsan and San Shiba. It won't be come time by. As also Alumia Chomayama. Which one will be out? Tamataye, we better not. Sometimes in Rome, Malay out in Donabida. Sometimes go to other Kama. Sometimes David. Sometimes a Yaga. To other Madi. Hobino, Tamadis or a cat. Hobino, and the other Yim, then a few Yimafima. Salonia, but me Mansuro. Sometimes, Madi. You know, we better now. Pina. Famashida Tamadile, Famashida Pinales of Yobida, Tima Mahakudo, Pida, Ruba, Patamazama, Shide, a Gagata, Sedego, Tamarilo, Kobare, Pina Jaro, Mahakudo, Magriama, Shide, Pina Kobare. Hobino, I do the Yame. Tamata, Tamaria Pusi, Aluresi, Kamata, Lise. Hobino, Kamata, Yakin of Yaba, would Sarai, Fabashi. Hobino, I is right now. Kamata, Pombima. Hobino, Elos right now, Kamata, Pombido, should be so ye. Pavana Lame. Hobino, should I go back home? Bavana Kore. Pavanaga, Toma. A Kamata Bakilamne, Namepilame. Ah, yo. As in, Name Toma. Hobino, Bavana Name Tuavi. Kamata net, right to it, Twain, Pavana Name to it. As a biameter, Zayame. Sayame, no? As a Zanghausen or Ditara, Maba. Arobas and Liba Gendil, no? Eraga, didn't sure Amudu, Aroba, didn't tell her. Hobino, as I was in Mava de Biome. As a Zangaba. Hobby, a Zangaba again. Not a bayan and the lesson, a Zango. She would do Genesis. What the ball? What the ball? Maba. Dizango, two Genesis, Pramazamadi, Dudias and Tadias and the Sodas and Sadi people, no? Pessimist and Java be there. What do you want? Tattoo. As in, Lamaga, a penny. A penny. Mava, the more. Hobby no?
ပြီးသွားပြီဒါဆိုရင်ကမ္မထန်နဲ့ဇန်ကိုတွဲကြည့်လို့ရတယ်ကမ္မထန်တိုင်းဇန်ရသလားမရပါဘူးတဲ့ဟုတ်ပြီရတဲ့ကမ္မထန်တွေကရောဇန်အလုံးတူသလားဆိုတော့မတူဘူးတဲ့ဒါလေးကိုသတိထားပါဒါတွဲလို့ရတဲ့ဟာကမ္မထန်နဲ့ဇန်တွဲတယ်ဘောင်းနဲ့နမိတ်တွဲတယ်ပြီးတော့ကမ္မထန်နဲ့ဇန်တွဲတယ်ဒါပဲဆိုတော့ကမ္မထန်နဲ့ဘာဝနာတွဲတယ်ဟုတ်ပြီနော်ရမယ်နော်ဒါပြီးသွားပြီဝိပဿနာသွားမယ်ဝိပဿနာပထမဆုံးနာကဝိသုဒ္ဓိခုနှစ်ပါဟုတ်ပြီနော်ဒါဝိသုဒ္ဓိခုနှစ်ပါဒါမိမ့်မယ်ဟုတ်ပြီနော်ဉာဏ်စင်လာလိမ့်မယ်ဒါပေမဲ့ဉာဏ်စင်ဖြစ်ဖို့တော့ဘာလုပ်ရလဲလက္ခဏာပြီးတော့အနုပဒနာအဲဆိုရင်လက္ခဏာ၃ပါပြီးတော့အနုပဒနာ၃ပါဒါအနိစ္စဒုက္ခအနတ္တပြောတာနော်ဝိကိုပြောနေတာသူရဲ့လက္ခဏာကအနိစ္စဒုက္ခအနတ္တရှိရင်သိရမှာကဘာပဲသိရမှာလဲအနိစ္စဒုက္ခအနတ္တပဲဒီဘာနဲ့ဆိုရင်ဉာဏ်နဲ့ဉာဏ်စဉ်7ပါအဲ့ဒီဉာဏ်စဉ်7ပါးထဲမှာမပါတဲ့ဉာဏ်တွေရှိသေးတယ်နော်သတိထားဖို့နာမရူပပရိစ္ဆေဒဉာဏ်မပါဘူးပိစ္ဆယပရိကဉာဏ်မပါဘူးပြီးရင်ကောတရဘူဉာဏ်မပါဘူးမပါတာပြောတာနော်ဒါပေမဲ့ဝိသုဒ္ဓိမှာဉာဏတတနာဝိသုဒ္ဓိဆိုရင်သောတာပတ္တိမဲ့ပါတယ်ဒါပေမဲ့သောတာပတ္တိဘုံမပါဘူးပြီးရင်ပိစ္ဆဝကဉာဏ်မပါဘူးမပါလာမှုအားလုံးဥစဉ်16ပါးရေးပြလာတာအဲ့ဆိုရင်ဉာဏ်စဉ်7ပါးဉာဏ်မျိုးစား16မျိုးဉာဏ်16မျိုးအဲ့လိုသိထားမယ်နော်ဟုတ်ပြီနော်အဲ့ဆိုရင်ဝိသုဒ္ဓိနဲ့ဉာဏ်စဉ်ပေါင်းတဲ့အခါမှာဘာဖြစ်မလဲဆိုရင်မဲအဲ့ဆိုရင်မဲလို့ပြောရင်မဲလေးပါပဲမှတ်လိုက်မဲလေးပါအဲ့ဒီမဲလေးပါဆိုရင်ဖိုလေးပါပါပြီလားနော်ဖိုလေးပါအဲ့ဆိုမဲရတာနဲ့ဘာဖြစ်မလဲမဲကဘာအလုပ်လုပ်တယ်လဲတဲ့ဟုတ်ပြီနော်မဲကိစ္စ၄ချက်မဲကိစ္စ၄ပါသီပဲစာပွားအဲ့မှာပဲဆိုစကလုံးတွေပြောထားတယ်နော်ဟုတ်ပြီနော်မမေ့ပါနဲ့ပဲဆိုတဲ့စကလုံးတွေဆိုပြောထားပါတယ်သောတာပတ္တိမဲ့ပဲတာမေးရတယ်နော်ဒါပေမဲ့အစင်ထဲမှာသူမပါဘူးနော်မဲကိစ္စ၄ချက်ဟုတ်ပြီမဲကြောင့်ရတဲ့ဖို့ကဘယ်နှမျိုးရှိတာလဲ၃မျိုးဝိမောက္ခ၃ပါသုညတာအာနိမိတာအပနိတာဘာကြောင့်ရတာလဲဝိမောက္ခမုခဝိမောက္ခမုခ၃ပါကြောင့်ဒါမျိုးကောင်းမစားနဲ့နော်တူတူပဲနာမည်လေးပြောင်းပေးတယ်ဟုတ်ပြီနော်ဒီမှာကျတော့အိဋ္ဌလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအိဋ္ဌနုပဒနာဒုက္ခနုပဒနာအနတ္တနုပဒနာဒီမှာကျတော့ဝိမောက္ခကျတော့သုံးညတဝိမောက္ခအနိဗ္ဗာန်ဝိမောက္ခအပနိဗ္ဗာန်ဝိမောက္ခဒါလေးပဲပြောင်းသွားတာဟုတ်ပြီနော်ဟုတ်ပြီကုံသွားပြီသူကမလေးဘဖို့လေးဘကုံသွားပြီဆိုတော့ပေါင်းမယ်အဲ့ဆိုရင်နိရောဓပြီးသွားပြီဒါပဲဒါဟုတ်လားကြည့်အောင်လို့ဟုတ်ပြီနော်အဲ့ဒီမှာဉာဏ်စဉ်7ပါးကြားထဲမှာပြဿနာတက်တာလေးရှိတယ်ဟုတ်ပြီနော်ဒီဉာဏ်စဉ်7ပါးကြားမှာဝိပဿနာညီရောဝိပဿနာညီလိုရည်တော့ဝိပဿနာညီရောတရား7ပါးအဲ့ကြောင့်ဒူမှာပဲလူညက်ရှိတာမဟုတ်ဉာဏ်မှာလည်းဉာဏ်ကြီးရှိတယ်အဲ့ကြောင့်ဘာမှမစမ်းဘူးလူညက်နဲ့တွေ့ရဝန်းသွားလိုက်အော်ငါ့ကိုလူကောင်းဖြစ်မဖြစ်စမ်းတာပဲဒါပေမဲ့လူရဲ့စိတ်ကမရဘူးနော်ညစ်တဲ့လူနဲ့တော့တွေ့ရင်ကိုကညစ်တယ်ဒီတိုင်းပဲဉာဏ်မှာလဲညစ်တဲ့ဉာဏ်နဲ့တော့တွေ့တော့ကိုကညစ်သွားတော့ဘာဖြစ်လဲအမေကလမ်းမရောက်သွားတာအဲ့ကြောင့် तू မှားနိုင်ကိုမှားစရာမလိုဘူးဒါပေမဲ့ तू မှန်တိုင်းကိုမှန်ဖို့တော့လိုတယ်ပြီးပြီလေသမထဝိပဿနာပေါင်းလိုက်တော့ကမ္မထာမိုင်းကိုခေါ်ရတယ်
လွယ်လုံးလို့ဒီကဏ္ဍလေးကိုဖော်တတ်ရပြီဒီကဏ္ဍဖော်ခိုင်းတာပဲသူကကမ္ဘာ40အတူက10ပါးကိုရေးပြပါရေးစက်တာချခဲ့တော့အတူက10ပါးဆိုရေးစက်တာချလိုက်မေတ္တာတော့မပိုးနဲ့နော်ဖုန်းကြီးဘာမေးလဲမသိဘူးမလုံးနဲ့နော်ကိုမရတာပဲမတတ်နိုင်ဘူးတချို့ရှိတတ်တယ်မိကဘာမှမသိဘူးမနေ့ကမေးတာတွေ့ဒီနေ့ကျတော့မလုံးနဲ့လုံးဝမလုံးနဲ့ဆရာတော်ကျမ်းပါစေချမ်းသာပါစေမေတ္တာပို့လိုက်မပို့ကြနဲ့ပို့တာမဖြစ်စေတော့မေတ္တာအတုမဖြစ်စေရဘူးနော်အဲ့ဒါကမ္ဘာ40ဒါကိုဖော်နိုင်ရမယ် slide 6ပါဖော်နိုင်ရမယ်ပြီးတော့ကမ္ဘာနဲ့ slide ဘယ်လိုတွဲတယ်လဲသိရမယ်ပြီးတော့ဘာဝနာ3ပါမပြောတော့ဘူးဖော်တွဲပြီးတော့အကြကမ္ဘာနဲ့လွယ်လုံးတို့အဲ့ကြောင့်တတိယဆင့်ကိုအရင်မဖြေခိုင်းဘူးဆိုတာတားလေတယ်ပထမဆင့်မအောင်ဘဲနဲ့တတိယဆင့်ဖြေဖို့မရှိဘာလို့တတိယဆင့်ကျက်စားလေအဲ့ဆိုကျက်စားဆိုတော့ကျက်ရဖြေကြတာပေါ့ကျက်ပြီးဖြေရတာပြောတာပါတော့ပထမဆင့်ကကျွမ်းမှာဟုတ်ပြီနော်အဲ့ဆိုရင်ဒီနေ့ခရစ်စမတ်အကျိုးပေါ့လေဒီ24ရက်မှာကမ္ဘာမိုင်းတီပြီးသွားတာဗျာစေစရတဲ့ပကိတဆင့်ဝီတီမော့ရောက်တဆင့်ပြီးတော့သမုစီပစ္စည်းကမ္ဘာတဆင့်နော်တရားလောက်ထားပါစာမွေးရခုတိမကြော်ညာသေးဘူးနောက်နေ့နဲ့ပေါင်းဝဲကြော်ညာတော့ကံပေါ့လေဒါမသိဘူးဒါဥစဉ်တော်လုံးမဟုတ်ဘူးဥစဉ်တော်ကသင်ပြီးတာစာမွေးမကြော်ညာသေးဆိုပျော်နေတယ်ဗျာကိုလို့လုံးဆက်ရှိတာတော့လောက်တာရုပ်တရက်ကပ်ပြီးကြော်ညာမှာဆိုတော့အာနာပါလေဆယ်တော့အာနာပါလေမထူပါဘူးနှစ်နှစ်မှပေါင်းဖြစ်တော့အဲ့လိုတော့မလုံးနဲ့နော်အခုတည်းနဲ့လောက်တာဒီမှာအာပါကိုသင်ထားတာနော်မပြည့်ခင်ကတော့30ဖြစ်မယ်ပြီးတော့ဝင်ခွင့်တွင်းတဲ့ချိန်မှာဆိုရင်20လောက်ဆောင်းဝနီးတော့ဆောင်းဝခန်းတော့ကပ်ဖို့ခက်ကြောက်ဖြစ်တာအဲ့လိုတော့မဖြစ်စေနဲ့ဟုတ်မလားပြီးသွားပြီဗျာကောင်းတဲ့ပိုင်းအဲ့နည်းနဲ့သာလုပ်ဗျာမအောင်ကြိုက်တယ်လို့လာပြောဟုတ်ပြောတာကြိုးစားပြီးရရသားနဲ့အဲ့ဒါပါသေးတယ်တချို့ကြိုးစားမရဘူးလေအဲ့လိုတော့မရဘူးကြိုးစားပြီးရရသားနဲ့မအောင်ဆိုတာမရှိစေအောင်ဥစဉ်အမခံနဲ့တင်းတာပါဒီတက်ပိုးကြီးကြိုးစားမယ်ဆိုတော့ဆူကြမှာပေါ့လေဒါတော့ဆူရတော့ဥစဉ်တော့မပြောနဲ့နော်သူစင်ဟိုးလူတွေဒါလဲတာစာနဲ့သင်ပေးလိုက်ရတာအောင်ရလာပြောရှင်မြတ်ဘာကျွေးမလဲဘာပေးမလဲကြံ့ဖန်သင်နဲ့သင်ပေးရသေးတယ်လေလဲကုန်သေးတယ်ငွေလဲကုန်ပါလားဒါမဲ့ကျွေးချပါတယ်သူတို့ကငါကြီးကြနေရတော့လေကျွေးပါတယ်သူတို့စုရတဲ့နေ့ဆိုကျွေးတယ်အဲ့ဒါတချို့မစားရလို့တဲ့မလားတော့မစားမတတ်နိုင်သူကန်တဲ့သူပေါ့နော်ကျွေးပါတယ်ဗျဒီဘဝမှာပဲဦးဇင်းတို့ဒါနလေးလုပ်ခွင့်ရတာပေါ့နော်အခုဦးဇင်းတို့ကမ္ဘာပိုင်းပြီးသွားပါပြီကိုလုပ်ပါဦးဇင်းတို့ပဲစူးစမ်းပြီးတော့သင်ပေးခဲ့ပါတယ်ဖျားလည်းပဲသူ့လိုကိုသူလုပ်ပြီးတော့ဒီလိုတရားတွေကိုဟောကြားပေးခဲ့ပါတယ်သူတို့ပြီးသွားပြီဒီတိုင်းပဲတန်ဃာတော်များလည်းပဲပရိယတိသာသနာကြီးပျောက်ကွယ်မသွားအောင်ထိန်းသိမ်းခဲ့ပါတယ်ဒါသူတို့လုပ်တာပါဒီတိုင်းပဲကိုလက်ကြရင်လည်းပဲကိုလုပ်ကိုလုံနိုင်အောင်စူးစမ်းခက်တဲ့အရာဆိုတာလောကမှာမရှိဘူးစူးစမ်းရင်အရာတော့ရတာကြီးပဲအဲ့ဒါဖိုးဆိုတာအခက်ဆုံးပေါ့ဘာဖြစ်လို့ရကြတာလဲနိဗ္ဗာန်ရောက်ဖို့ဆိုတာဒါအခက်တယ်လေဘာဖြစ်လို့ရောက်ကြတာလဲသွားရင်ရောက်တယ်လုံရင်ရတယ်ဒါပဲလေခဲလို့ပဲကြိုးစားတာပေါ့လွယ်နေနိဗ္ဗာန်သိခါကြတော့မှာပေါ့ဗျအပေသာလွယ်တာလေလုံးစရာမလိုဘဲနဲ့ရတဲ့ဟာဆိုတာဒုစရိုက်ပဲရှိတယ်ပုံညာကရိယာဆိုတဲ့အရာကမလုပ်ဘဲနဲ့ရဖို့မရဘူးဒီတိုင်းပဲဆင်းရဲခြင်းလုံးစရာမလိုဘူးမလုပ်ဘဲနဲ့မွဲသွားစေရမယ်ချမ်းသာခြင်းတော့လုပ်ဖို့တော့လိုတယ်လွန်မြောက်ဖို့ဆိုတော့ဒီတဲ့ပုံကြိုးစားမှာပေါ့ပစ္စည်းဥစ္စာချမ်းသာဖို့တောင်မှနှင်းနဲ့ချီပြီးကြိုးစားရရင်ခန္ဓာပျောက်တဲ့ထိကြိုးစားတယ်ဆိုတော့ဒီတဲ့ပို့ပြီးတော့လုပ်ဖို့တော့လိုတာပေါ့နော်ကြိုးစားပါကိုယ့်ရဲ့တက္ကကြိုးစားဓာတ်သည်ဘုရားကိုကျေးဇူးဆက်ရရောက်တာပါပဲလေးသိခြင်းနဲ့ကဘာတဲ့သိကြိုးစားခဲ့တဲ့ပါရမီများကိုအတိမပြုတော့45နှစ်လောက်ကြိုးစားကြည့်ပေါ့ရှင်မြတ်ရဲ့များလိုက်တာအားနာတယ်ဘုရားနော်နိုင်တော့ကြိုးစားပြီးအားထုတ်ကြပါဗျာမောင်းနိုင်စရာအကြောင်းမရှိဘူး nothing is
possible မဖြစ်နေတာဘာမှမရှိပါဘူး everything is possible ကြိုးစားပါနော်အဲကြောင့်အားလုံးကိုတိုက်တွန်းခြင်းပါတယ်ဒီနေ့ကမ္ဘာထံပိုင်းလုံးဝပြီးဆုံးသွားပါပြီကြိုးစားတဲ့ပုံကိုယ်တွေအောင်မြင်မှုရဖို့ပဲကြံပါတော့တယ်ရအောင်လည်းပဲကြိုးစားအားထုတ်နိုင်ကြပါစေနော်အဲကြောင့်ဘုရားချစ်ခင်သူတော်စင်များမိမိတို့ဘဝရှင်သန်စဉ်ကာလလေးမှာလေးသိခြင်းတဲ့ကဘာတဲ့ပါရမီဖြည့်ခဲ့တဲ့ဘုရားကြောင့်ပေါ်ပေါက်လာတဲ့ပရိဝေဒဆိုတဲ့သာသနာ3ရက်ကိုပျောက်ကွယ်မသွားအောင်ပြီးတော့ပြတ်ထွက်အောင်ကြိုးစားအားထုတ်ပေးကြပါကြိုးစားအားထုတ်တဲ့အတိုင်းလည်းပဲပရိဝေဒသာသနာ3ရက်ဒီကြာရှည်စွာတည်နိုင်ပါစေကြိုးစားအားထုတ်တဲ့သူတော်ကောင်းများလည်းပဲသစ္စာလေးပါးကိုမျက်မှောက်ထင်သိရှိပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေထေတုဗုဒ္ဓသာသနာစီရံတေထေတုဗုဒ္ဓသာသနာစီရံတေထေတုသာဓုသာဓုသာဓုသင်္နန်းသူသင်္နန်းသားများလုံးကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ